ဖိလစ်ပိုင်တောင်ပိုင်းမှာအင်အား9.8အဆင့်ရှိတဲ့ငလျင်ကြီးတစ်ခုလှုပ်ခတ်ခဲ့ပြီးအဆောက်အုံတချို့ပြိုကျပျက်စီးခဲ့တဲ့ဖြစ်စဉ်မင်္ဂလာပါပရိသတ်ကြီးရှင်ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမင်တာနာအိုကျွန်းအနီးကမ်းလွန်ပင်လယ်ပြင်မှာမနေ့ကဇွန်လ10ရက်နေ့မနက်ပိုင်းကအင်အား9.8မက်ဂနီကျူအင်အားပြင်းငလျင်တစ်ခုလှုပ်ခတ်ခဲ့ရာအဆောက်အုံတချို့ပြိုကျပျက်စီးမှုဖြစ်ပွားခဲ့ပြီးဆူနာမီသတိပေးချက်များလည်းထုတ်ပြန်ခဲ့တယ်လို့သိရပါတယ်ငလျင်ဟာမြေအောက်အနက်10ကီလိုမီတာခန့်မှာဖြစ်ပွားခဲ့တာဖြစ်ပြီးဗဟိုချက်ဟာမင်တာနာအိုကျွန်းရှိမက်ဆင်မြို့တောင်ဘက်ကမ်းလွန်ဒေသအနီးတည်ရှိတယ်လို့လည်းသိရပါတယ်။ငလျင်ကြောင့်ဖိလစ်ပိုင်၊အင်ဒိုနီးရှားနဲ့အမေရိကန်ဆူနာမီသတိပေးစနစ်များကကမ်းရိုးတန်းဒေသများမှာဆူနာမီလိုင်းများဖြစ်ပေါ်နိုင်ကြောင်းသတိပေးခဲ့ပြီးဒေသခံတွေကိုမြင့်မားတဲ့နေရာတွေစီကိုအမြန်ရွှေ့ပြောင်းဖို့တိုက်တွန်းထားတယ်လို့လည်းသိရပါတယ်။ငလျင်ဗဟိုချက်နဲ့နီးတဲ့ဂျန်နရယ်ဆန်တိုစ်မြို့မှာတော့အဆောက်အုံတွေပြိုကျပျက်စီးတာတွေအကွဲမှုတွေဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်။ဆာရန်ကန်နီပြည်နယ်အတွင်းလျှက်စစ်နဲ့ဆက်သွယ်ရေးလိုင်းတွေလည်းပြတ်တောက်ခဲ့ပြီးစာတင်ကျောင်းတွေကိုယာယီပိတ်ထားရကြောင်းဒေသဆိုင်ရာအာဏာပိုင်များကထုတ်ပြန်ထားပါတယ်။လက်ရှိချိန်ထိငလျင်ကြောင့်သေဆုံးဒဏ်ရာရသူအရေအတွက်မသိရသေးပေအာဏာပိုင်တွေကပျက်စီးဆုံးရှုံးမှုအခြေအနေတွေကိုဆက်လက်စုံစမ်းစစ်ဆေးနေဆဲဖြစ်တယ်လို့လည်းသိရပါတယ်။ Grabe yung lindol, basag yung SM. Durog. Durog yung SM, durog. Hello. Wala, basag yung SM, basag. Durog yung SM. Bantay mo, anak. Bantay mo di ate. Lingkod lang, lingkod lang. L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 ingkod.